ထိုင်းပြည်ရဲ့အမတော်မင်းသမီးကြီးဟာလာမယ့်ရွေးကောက်ပွဲမှာဝန်ကြီးချုပ်အဖြစ်ပါဝင်ရှင်ပြိုင်မယ်လို့ကြေညာလိုက်ပါတယ်။အသက်68နှစ်အရွယ်မင်းသမီးကြီးယူဘိုယရနာယာဇကညာသီရိဗဒန္နာဗာနာပတိဟာဝန်ကြီးချုပ်ဟောင်းသက်စင်ရှင်နာဝထရာကိုတစ္ဆာစောင့်တည်တဲ့နိုင်ငံရေးပါတီတစ်ခုကိုကိုစားပြုပြီးမတ်လ24ရက်နေ့မှာရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်သွားမယ်လို့ထုတ်ပြန်ခဲ့တာပါ။ဒီဆုံးဖြတ်ချက်ဟာထိုင်းနိုင်ငံရေးသမားတွေအားလုံးအတွက်တော့အငိုက်မိသွားစေတဲ့အလဲအပြောင်းတစ်ရက်ပါပဲ။မူလတုန်းကထိုင်းတော်ဝင်မိသားစုတွေဟာနိုင်ငံရေးနဲ့ခက်ခဲခဲနေလေရှိတာကြောင့်ယူဘိုယရနာရဲ့ခြေလမ်းဟာလုံးဝမျောလင့်မထားတဲ့ကိစ္စမျိုးဖြစ်ခဲ့ပါတယ်။တစ်ဖက်မှာတော့ပြည်သူလူထုယူသေးလေးစားမှုကိုခံရတဲ့ဒီလိုတော်ဝင်မိသားစုဝင်တဦးနဲ့ဘလို့နိုင်ငံရေးသမားကများဝင်ရိုက်ရှင်ပြိုင်အရွေးခံမလဲဆိုတဲ့မေးခွန်းတွေလည်းထွက်နေပါတယ်။ယူဘိုယရနာဟာထိုင်းဘရင်မဟာဗီဂျရာလောင်ကွန်ရဲ့အမအရင်ဖြစ်ပြီးနေရွာဆန်ဘရင်ကြီးဘူမိဘောအတူလိုက်တဲ့ရှေ့တာသမီ၄ဦးမှာအကြီးဆုံးတစ်ယောက်လည်းဖြစ်ပါတယ်